Yeah, boy, yeah. Sala, yeah.
ฟชันนาตุทายดีชินอมเนบุคคะอวจารอมุกะติเมนติสาธรรมเทศนาญาโกนาเลนานัยจาวาสีนาเรไดเลติจาวาสีติเรไดเลจิญญันจุกโกวาเมยาอาโทติอีวาอีขันธาเนเวကိုယ်နဲ့ဒီကဘာကယောဂဒီမှာကိဝေရမှုချက်လေရဲ့တွာလေးရလာလေးရာဘေးမတိယံခအန္တရကိပိရှင်ဒီအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူရောကောင်းယတနာအရိယာအစစ်ကြီးဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမစမိမှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေဥစွာမေတ္တာပို့တော်အပ်ပါလေ။ဒွါလုံးသောမိဘဒီပုံမှန်မဆွေတော်မြတ်တော်များတရားစကားတော်ဝေရောက်ကြတယ်ဆိုတာကအမှန်တကယ်တော့ဒါတရားအားထုတ်တဲ့နိစနေကိုလာယူတာလို့ပြောရင်ပုံမှန်လေးပဲလို့မှတ်ရမယ်နော်။လေးစနစ်ပိုင်းပိုင်းနိုင်နိုင်ရပြီဆိုရင်တော့ကိုယ်ကိုယ်ရမှာအထုတ်လည်းပဲဖြစ်ပါတယ်မိမိအကြောင်းကျဉ်းရည်ရတဲ့ဘယ်ကမ္ဘာဌာနမှာလည်းဖြစ်ဖြစ်အထုတ်လို့ဖြစ်ပါတယ်အဓိကကတော့ရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချက်ရှင်မင်းဗုဒ္ဓအချက်မှပေးတဲ့ဤစနစ်အတိုင်းမတိမတိနိုင်တာချင်းချမ်းပြီးတော့ခန္ဓာကပြောသမျှဉာဏ်ကကောင်းညစ်နိုင်မှဝိပဿနာအစစ်ဖြစ်နိုင်တယ်လို့မှတ်ရမယ်နော်ဘယ်နည်းအားဘယ်ဒေသဘယ်ဌာနမှာပဲအထောက်အထောက်ဆရာခိုင်းတဲ့တိုင်းလိုက်လို့နေရင်တော့တမထာပဲဖြစ်နေတယ်လို့ကျေးဇူးရှင်ဘုရားဆရာပြားလေးကအချင်းချင်းအပမာအထက်ထပ်ပြည်ပြီးတော့ဟိုတဲ့ဆရာကဒီလိုမှတ်ဆိုလို့လိုက်မှတ်နေရဆရာကဒီလိုရှုဆိုလို့လိုက်ရှုနေရအဲ့ဒါဆိုရင်တရားကျေဥနာကိုเสียခိုင်းတဲ့အတိုင်းလိုက်လို့နေရတဲ့အတွက်အဲ့ဒါတမထလို့ကမှတ်လိုက်တော့เสียခိုင်းတဲ့အတိုင်းလိုက်လို့နေရင်ပါပါလေဝိပဿနာဆိုတာကတော့ဗျာခန္ဓာကပြောတာကိုကောင်းကင်နိုင်မှဝိပဿနာအစ်ဖြစ်မယ်လို့ဆိုတော့ဗျာဟိကกายมีนันตมะตถะตติสานาถะปุณณปุณณกายตบาวะวิติตวานะทุกขะตันตังกริตติสุเณปาลีโนยุมีปิรสอญายะขันธายะเป็นกุตถาวะขันธายะจองแลนิခန္ဓာရဲ့ပေါက်ပြန်ဖြစ်စီနေဖို့ခန္ဓာကပြတာကိုဆုံးမြတ်ချက်ချနိုင်မှဝိပဿနာအစစ်ဖြစ်မယ်စေခန္ဓာပြတာထက်ဆရာခိုင်းတာကိုကဥစားပြီးလုပ်နေရင်တော့တမထပဲဖြစ်မယ်ခန္ဓာကပြောတာကိုဉာဏ်ကကောင်းကြည့်နိုင်ရင်တော့ဝိပဿနာဆက်ဖြစ်နေမယ်လို့ကျေးဇူးရှင်ဘုရားပြားကြီးတမထာနဲ့ဝိပဿနာကိုသူတော်ကောင်းတို့ပုံပုံတို့နားလည်အောင်အကျဉ်းစားကြည့်လို့ဖျက်ပြပေးခဲ့ပါတယ်အဲ့တော့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဓမ္မရှုရတာလည်းမင်းရင်ခန္ဓာမှာရှုတာဝိပဿနာရှုတယ်ဆိုတာဓမ္မရှုရတာ Thank you.
ini kan da ini nipan nanti. Karena beribadah melewati nipan sudah dah. Di kanda bocen tapi dok. Karena jauh mati bene. Karena mata bah. Dia mau ayo pilu di rumah. Suman nilusi ya. Beni nama wibadana macam ni aku. Kalau wibadana sese macam ni suye, kanda aku pun amanda ni aja. Kalau kanda sura ni amade be, kanda tak nama yusi. Ache kanda ni tau kanda. Yo mari le. Yogi nya sejam tele nya timulami no ai kon nasia ni
ဲ့ဒါလေးရှောက်သေးပြီးတော့တရားတွေနဲ့အဲ့ဒါလေးပြင်ပြီးတော့အဲ့ဒါလေးကဘာလဲဆိုတော့တဉ္ဇတိအဲ့ဒါကိုဝိပဿနာလုပ်တယ်။လောကကြီးဖြစ်ပေါ်များတာ။မြတ်စွာဘုရားကပြောတာကနိသတ္တတတ္တလောကန္တဘာဝမေနိခင်ရမယ်။ကိုခင်ရမယ်လို့ပြောပါရဲ့တဲ့ကမ္မထံကိုကြာမှာကောင်းကားရှိတဲ့ဒီစုခိုင်းလို့စုခိုင်းအကျော်ရတဲ့ဒီနှလုံးလေးစုပ်ပြီးကြောက်တတ်တဲ့တင်လို့တင်ပေးအတိတ်ရဲ့ဆိုတာကရှိတယ်ဓမ္မကြီးအာယုပြည့်စုံနတ်ကြီးအာယုပြည့်စုံငရဲ့ဒီဘဝလိလာစားစုံစွချက်ကိုခါနေရပဲပฏิပတ်ဒီလောကမှာလေအဲ့တော့ဘုရားဟောဒိဋ္ဌနာမူရင်းကိုသူအဓိကရပါဝိပဿနာဉာဏ်နဲ့တောင်လေခါကိုမကွဲပြားချင်ဥပမာစရိယပါဆိုရောက်တယ်ဆံပင်ဝင်းကြီးခြေလေးလက်ပြီးသွားအရင်အတားအကျော်အယူယူလေးခြေစီအညို့နှလုံးအတဲအပြင်းမြင်ဆိုဥမဥပိစာတဲ့စာဟာဥနောက်ပြီးချက်တယ်ပြီးတွေးချေစီခဲမျက်ရည်စီးကြည့်တွေနှက်စင်းခြင်းနဲ့ဤ32ပါသောအဖို့စုတို့သည်အဲဒီ32ခုထာကရုပ်ပုံမဆွဲအဲ့ဒါကိုငါမို့ငေါ့ဆောင်မှုအတုပါဆံမင်းကြီးကငါမို့ငေါ့ဆောင်မှုအတုပါဒီအယူကငါမို့ငေါ့ဆောင်မှုအတုပါဤအကျိုးကငါမို့ငေါ့ဆောင်မှုအတုပါဆိုတော့ဒါပါလဲဆိုအတုပကမ္မထံဒါကမ္မထံလေအတုပကမ္မထံဆိုတော့အရှုခံကပညာအရှုခံကပညာအရှုဉာဏ်ကပရဒအရှုဉာဏ်ကပညာအဲ့ဒါယောဂီသားအရင်ကရင်သာတည်ရမှာတလူရင်နားရမှာဒါကြောင့်ဆရာပြေးရတာဒါကြွယ်ဥနာကိုခင်ဗျားတို့သူများမဆက်လမ်းမဆုံးစေနိုင်တော့ကိုလုံးတဲ့လူကတော့တည်တည်ချာချာနားမလဲခင်ဗျားသူများလေနာခံရမယ်သူများမဆက်လမ်းဆုံးနေတော့သူများခိုင်နာကိုရှောက်လို့တော်နာမမဖြစ်ဘူးပတ်နာမမဖြစ်ဘူးဘုရားတို့မောင်းပုံဆောင်တဲ့ဇေယျကုံစတော်ကိုပြန်လည်းတော့မဲ့တော့ရမယ်ခင်ဗျာငွေကုန်လူပန်းဖြစ်နေတယ်တရားဆိုရပြီးတိတ်ချာချာလို့ဆိုမှတရားအာဓုကကမ္မထာနေစဉ်းဖြန်းနေတော့ဘာဖြစ်တမထာဖြစ်မှာပေါ့ဒါပြင်မှာလဲတမထာဖြစ်ရင်တမထာဘုဒ္ဓတော်ဘုရားလို့လားတမထာပါဘုရားအဲတွားများနေတဲ့အချိန်မှာဘာဖြစ်လဲဆိုတောင်ဝင်ဟန်ညာဖြစ်တယ်ဘာညာဖြစ်တောင်ဝင်ဟန်ညာအဲ့တော့ဆက်စုပ်တဲ့ရုံရှာတဲ့ဘာကြီးကိုဆက်စုပ်တာလဲဒီအာဓုကလည်းဆက်စုပ်ဒီအခြေအနေကိုရွှန်ရှာတာဟုတ်မလားဟုတ်ပါဗျာအဲ့တော့ဒီယုံကြည်ကိုရွှန်ရှာပြီးတော့ဒီအာဟုဘအကိုမလို့ခြင်းကိုရွှန်ရှာလာပြီဆိုတော့အဲ့တိုင်းဝါများနေတဲ့အခါကျတော့တည်တဲ့အခါကျတော့အာဟုဘဖြစ်မှာပါပြန်ပါလေအာဟုဘဖြစ်မှာပါဗျာအဲ့တော့အကြောင်းကျိုးနားလည်သိချင်ပါဘူးညာလေးသူများခိုင်နေရှောက်နေတဲ့အခါကျတော့အာဟုဘရရှိတော့ဗာလိလာဒီအာဟုဘဆိုတဲ့ဒီယုံကြည်ကြီးယုံကြည်သူရည်ရည်လာနေယုံကြည်ပုတ်ပွားနေတာလေဟုတ်လားအတုကအော်လေးဆန်နိုင်ပြီမတိစရာကြီးပြီဒါကြီးအဖမှန်ရှုပါများလာတဲ့အဲဒီယုံကြည်ကိုမဖြစ်လာယောလာမောလာမလို့ချင်တော့ဒီစိတ်ကြီးညာဖြစ်လာဖြစ်လာတော့အဲဒီစိတ်ကြီးဖြစ်လာတဲ့စိတ်ကဝိပဿနာနဲ့ဖြစ်လာတဲ့စိတ်မဟုတ်ဘူးတမထစဖြစ်လာတဲ့တောင်ဝင်ခန်းနဲ့တွဲပြီးဖြစ်လာတဲ့စိတ်အဲဆိုတော့ဒုနာနဲ့ဖြစ်လာတဲ့စိတ်ဆိုတော့သမထရဲ့အကျိုးရကပြမခန္ဓာပါသမထရဲ့အကျိုးရကပြမခန္ဓာပါအစုရတာကအာဓုပကမ္မထယုံရဲ့အတိတိတတိယရဲ့ဖြစ်တဲ့လူကြတော်မူနော်အထေရဲ့ယုံရှာစရာမတတိစရာပေါ်နှလုံးနာစရာအပြစ်တွေကိုညင်းပြီးတော့စုရင်းနဲ့ဟောသူ့ရောညာစိတ်တွေတက်နေတာအောင်းနေပုဂ္ဂိုလ်သမထအရှင်နဲ့တာဝေကကြီးတက်ပြီးတော့မှခိုင်အာတုပါဆိုတဲ့ယုတ်တရားလေးပေါ်မှာယောရှာမုန်တီမလိုချင်တဲ့ဘောကြီးဖြစ်တယ်။ဖြစ်တဲ့အတိုင်းနဲ့ဟောအကျိုးပြုနေရ။ကိုယ်ယုတ်ကိုယောရှာယုတ်ကိုပြည့်မြင်ပြီးတော့တေတော့ယုတ်ရှိတဲ့ဓမ္မခန္ဓာရတာပေါ့ဗျာ။အာရူပဓမ္မ။ဘာဒီမှာလဲ။အာရူပဓမ္မ။အာရူပဓမ္မ။အာရူပရူပဆိုတာယုတ်အာရှိရုပ်ရှိခုနာခန္ဓာ
Tunya kainan yai, dayo lele kata,
ုကလူပိုင်းနေတဲ့အခါကျတော့နော်တရားနဲ့မကူရတရားနဲ့မနာရတဏှာသူငုံသူတဏှာဘူးကြီးဟွန်းဝါကြီးမင်းရောက်ရင်တည်းပဲမကူရပါဘူးပါဘူးရောတာဖြစ်ဒီအတုကကမနာလေးရှိလို့မှာကိုကိုကိုရက်ပြည့်ရှိပါလေရောက်လို့ဒီချာဒါကြောင့်လူရဲ့ရှိလို့တဲ့ဒီကအာနေစာပြီးသင်္ခါရပေါ်အာနေအဲ့တော့အာနေစာပြီးI'm going to do that.
ဆိုလိုက်တယ်တွားဖို့ပြီးလို့စီစဉ်ဆွေးနွေးလာတယ်နောက်ဆိုရင်ဒီလိုပြရတော့စိတ်ချမ်းသာတာနဲ့တရားနာတော့เนาะဟုတ်ပြီเนาะကဲဒါလေးတရားကိုဆက်ပြီးတော့မှာနောက်ဆုံးတွေ့ကြလ
ီလန်းကတော့နတ်ဒီပါတဲ့တိုင်းပြီ။ဟောဒီလန်းကတော့အပေဆုံးပါတဲ့တိုင်းပြီ။ဟောအဒီလန်းကတော့အနိမ့်ပါပါတဲ့တိုင်းပြီ။ဒီလိုကိုဗျာ။ချက်ချက်လန်းကပရိသတ်ကောကနားလေမှာ။ဩဘယ်လန်းကိုဘွားမှာနိမ့်ပါကိုရောက်ပြီ။ဘယ်လန်းကိုရမှာပြီ။ဘယ်လန်းကတော့လူကြီးဘယ်လန်းကတော့နတ်ကြီးဘယ်လန်းကတော့အပေကြီးကိုစားပြီးအဖြစ်။အဲ့တော့ပရိသတ်ကောကတရားဆိုအဲ့ဒီလမ်းကြီးကိုဗျာ။နိဗ္ဗာန်သွားရာလမ်းပြမည်တော်အတ္တရိနာလေနဲ့ယောဂီတို့ကလို့ဒါနလို့လည်းနိဗ္ဗာန်ရောက်ပါလေကွာကွာကဒါနလို့လည်းနိဗ္ဗာန်ရောက်ပါလေဆိုတော့တပ်ပြီးတန်ညာလို့လည်းကြည့်လိုက်တော့ဒါနတက္ကတာသောပါဏံလို့ပြောတယ်ကဒါနဒါနတရားကြီးတက္ကတာသောပါဏံလူကြီးနတ်ကြီးရောက်ဆုံးဆောင်းလည်းဒီကွာဖြစ်ပါမည်ဒါနဆိုရယ်ကံနံကိုရောက်လိုက်ရင်လူကြီးနတ်ကြီးရောက်တယ်ဆိုတော့တရားနိဗ္ဗာန်ရောက်ရှင်းမလားရှင်းပါတယ်အဲ့ဒုတော်ညာလည်းဒါရိုက်နိဗ္ဗာန်ရောက်ချောက်ထောက်ပါတယ်ဒီတော့ပြောတယ်ရှင်းတယ်နော်ရှင်းပါတယ်အဲအဖရိကဗျာကံလားကိုရှောက်ရင်ခန္ဓာရညာလားကိုရှောက်မှာနိဗ္ဗာန်ရတယ်ဒါကဒါနတိလာတရပရိတ္တဆိုအလုံးပါလိုက်တယ်ကံလားကိုကံလားဒီခါဗျာပြည်ညာအာလောဘယ်ခါအဲ့ဒါဒီခါแกก็ไม่ได้เออใครเนี่ยเสียอ่ะดีเป็นเนี่ยโหอายุปิ๊วปิ๊วมาสุดฮะไทยไทยไทยปัญญาเนี่ยประมาณนี้ไทยรู้ล่ะไทยอ่ะชูรู้ล่ะชูแล้วเสร็จสุดแล้วเสร็จแล้วอืมอาจารย์ทําเนี่ยล่ะอู้มานานแล้วถ้าอย่างนั้นก็ได้เตียสร้างนี่แหละสุดาถ้าเรียกอาจารย์แจ่ๆนานๆนานแล้วကြည့်လာတော့ဘယ်ရှိဘယ်ညာကြည့်ကြည့်ကိုယ့်ကိုယ်ရာကြည့်နေရတာလေဟာလေအစီအရာတော့လည်းတော့ဝင်ချင်းနေတာမှတ်တယ်လို့ကြည့်လာတာဘယ်ညာကြည့်ကြည့်ရတယ်အတိညာကတော့နေရာတိုင်းနေရာကိုပါကြည့်လာတော့ဘယ်ညာကြည့်အများလေရတာဒီမှာမှအိမ်မှာကြည့်နေရတယ်ညာကိုပါကြည့်နေရတယ်ပေါ်ရတော့လည်းကြည့်နေရတယ်ကြည့်ညာကိုပတ်ပြန်အားထုတ်တာဘယ်ညာကြည့်ကြည့်အများလားဒါမှမဟုတ်အတိညာနေရာလေရတာကိုယ်တော်ကစကိုင်းတရာနဲ့ရှင်ပြောကြတာပေါ့ဗျာစကိုင်းတရာအရှောင်မခဲ့အဆောက်ခဲ့တယ်လေလမခဲ့လေကိခဲ့တယ်စကိုင်းတရာရွာရှောက်တာဟိုဘာဖြစ်ဘာနဲ့အဲ့လိုလူတွေဖြတ်တန်းကားဖြတ်တန်းဟာဖြတ်တန်းသွားလာနိုင်ဖို့ပဲအဲ့တရာကြီးဖြစ်အောင်တိဆောက်ရလွယ်လာလေတို့ချင်းဝင်ကြီးကနာအချင်းအများကြီးမရပါဘူး။အဲ့ဒါကစကိုင်းကအရှံကဲအစားကဲလဲလကဲလဲကဲလဲလကအမမကဲလဲလကအမကဲဒါပေမဲ့အဲ့ဒီလိုမြေတိုင်းစရာပတ်ပဲညီလေတီးရတာခဲ့တယ်စိုက်ပြွားတာအဲ့ဒါလေလမခဲလေတီးခဲ့ဒီတိုင်းနဲ့အချင်းမခဲအတိခဲအဲ့ဒါလေချင်းရတာဘယ်ညာမှာပဲဖြစ်ချင်းချင်ချိုးပေါင်းရတာတော့တကယ်ဝါးပြီးတော့မှလည်းအထုံရလာရတာဒါပေမဲ့အတိညာနာမရတိုင်းညာကျင်းမခဲအပြည့်ခဲအပြည့်ခဲအောင်ခဲအပြည့်ခဲပါလားတီမချင်းမပြည့်နေတော့ပါပြီဟမ်ခဲရလို့တော့မထားပါဒါပြီဒီမှာဩတူတော်ကောင်းများတရားဆန်းတာဝင်ရောက်ကြတယ်ကဒီလိုကြက်ကြက်လမ်းမှာအချိန်ကြက်ကြက်နားလေပါဒီမှာတရားဆန်းတာများချွတ်တာပါသူတော်ကောင်းတို့ဥဒိုင်းလေးတဲ့ဩဒီအတိဒီလိုကောက်ကောက်ပြားပြားရှင်းရှင်းလင်းလင်းသိချင်လို့လာမီတရားဆန်းကိုရတယ်ဆိုတော့လေဘုရားအချင်းမဲ့ဖြစ်ပါလေဒါကြောင့်လို့အချိန်အချက်ချက်ရှင်းပြနေတယ်လို့ဒီလိုမှားတယ်နော်တိတ်ရေးရှိတာပဲကျင့်စဉ်မှားတိတ်ရေးရှိတာပဲဒါကြောင့်လို့ပညာပရမမကွဲဆရာကိုယ်တိုင်ကပညာပရမမကွဲတတိလည်းကောက်ကောက်ပြားပြားသိလို့ရပါလားဒါကြောင့်ပရ
Wi mereka nanda bocahnya nanti. Nyanyi nanda mereka terkasih nanti. Dedi gulai mabada nelunaga jusasa awisi ma awjuka. Perangkap cecaci cewenci lo mabadi. Wi mana amat terima. Pilihannya perangkap dedi cakar kau kau kerjaya. Nane seara tri tri piani. Pilihan lain tapi doa nesa. Akar nagu tidak. Padri di wibadana Wittukina mahati nasi Aika tiri caca Mishra mutake Tiri jina Tidak wibadana sesiswa Penyaku kuhani Kandari kipyaku Mienam shibadi wibadana Penyaku kuhani Kandari kipyaku Mienam shibadi wibadana Sehingga saya sakit habis. Eh, naik habis.
ini syubhat itu pecah dulu. Nah, macam artinya tak kena waktu hari hari. Artinya tak kena. Artinya tak. Artinya tak. Nak kena manusia. Manusia. Nak kena manusia. So ini ada. Ia siapa bau jadi bau terlalu. Siapa siapa ini. Kalau ia siapa bau mian bau jadi bau. Kita mau tanya, kita tidak apa-apa, ya? Teman-teman? Teman-teman? Tidak.
Wanita kau nak?
body ပေါ် body ပြက်သွားပြီးတော့ပြောင်းနိုင်နေတယ် body ပေါ်အဲ့တော့ရှိကံပရမတ်ရဲ့ဖြစ်ရပေါ်မှာအာယုတည်ပြီးတော့မှရှိဖြစ်တာလည်းတည်တယ်ပြက်တာလည်းတည်တယ်ဆုံးသက်ဆုံးဖြတ်နေတယ်ရှူလုံးကပြက်တယ်ရှူလို့ပြီးတော့အရှာပြက်တာရှူစရတာဥပ္ပခာဝိညာဥပ္ပခာအာရတာဌာနဝိညာဏဆိုတဲ့အတိုင်းရှူကံဉာဏ်တာဥပ္ပခာစိတ်ကံဉာဏ်တာဥပ္ပခာရှူလုံးကဖြစ်ชูรีโอเย่เสร็จแล้วนะเสร็จรีโอกูก็เป็ดไปเลยทุกอย่างเลยจ้ะดูดิครับการอะไรโหอตานี้สร้างขึ้นได้ครับหรอล่ะชูได้ตัวนี้ไม่เป็ดเลยนะเสร็จได้ตัวนี้อ่ะสร้างขึ้นล่ะถูกครับพอได้ตัวนี้ชูชีหาอุปกาวรณะชูไปเนี่ยนอกจากอุปกาวรณะสร้างขึ้นล่ะถูกครับชีเสร็จแล้วชูไปเนี่ยนอกจากนี้สร้างขึ้นล่ะถูกครับถูกครับแต่စိတ်ဉာဏ်ဉာဏ်ဖြစ်ပြီပြည့်ပြီရတော့ကောင်းတယ်ဟုတ်ပြီနော်ဒီလိုင်းရောက်လို့အရှုခံတာပရမတ်ပရမတ်ရဲ့ဘူပိုင်ဒီဖြစ်ပြက်ဖြစ်ပြက်ဆိုတာပရမတ်ရဲ့ဘူပိုင်ဖြစ်ပြက်ကိုပြည့်ညတ်မှာအရှုလို့ရခေါင်းပါဖြစ်ပြက်ရှုနေရအယိုးရဲ့အကျိုးရဲ့ဘူပိုင်ဖြစ်ပြက်ရှုနေရဓမ္မကံပြည့်ညတ်ကိုပြည့်တော့ဖြစ်သွားရှုနေရမလီတချို့ကကြောက်တော့တာမသိဘူးအန်ဒီအရမာဒီကောင်းမလေးဘယ်လိုကောင်းမလဲဟိုးသူကတော့ကောင်းမလေးဘယ်လိုကောင်းလဲဆိုရင်တပြေကုန်ချက်တပြေမြင်အောင်ဖြစ်တယ်ဟာဘာကိစ္စမှာယူချက်ကနာပြီဘာလဲဆရာမှသူညာတယ်ကွာဘလုံးကသူညာတာကလည်းကြီးကလည်းမြင်အောင်ဘာလဲဖြစ်တဲ့အင်းကြီးညာတာဘာဖြစ်ရလဲဟာကြောင်မာညာလုံးဝမကြောက်တော့ပါဟဲ့အဲ့ဒါလေဆရာတော်ကပြီးကြောက်တော့ပါဟုတ်ပါလားအဲ့တော့အရှုခံကပရဏဖြစ်ဖြစ်ဆိုလို့ရှိရင်အဲ့ဒီဖြစ်ပြပေါ်မှာဥပမာဆိုရုပ်တို့ဥပမာအနာပါဏလေးပေါ့နော်ဥပက္ခဝိနာဝိနာရောစုစမ်းမတ္တအောင်နာဥပက္ခဝိနာဆိုင်စင်မတ္တအောင်နာဖြစ်ပါဘူးဒါဥပက္ခအာရဏခန္ဓာဝိညာဉ်နဲ့လို့ပါလို့မှာရှိတာညာဟုတ်လားဥပဒါနာသကုဒုညာဥပဒါနာသတ္တဒုညာဥပဒါနာဌာနဒုညာဥပဒါနာစေမောဒုညာဒါရေပါဠိကရဒုက္ခနာတာယဒုညာဒုက္ခနာတာယဒုညာဒါအာရုံရှိကြအဲ့တော့ဘုမားဒုက္ခဝင်ဒုက္ခဝင်ဟောရှုခံနေတာစိတ်ကံနေတာဥပဒါခဝင်ဤငါနေတာကြာနေတာဥပဒါခဝင်လျှောက်မှာရှုချင်းခံနေတဲ့ငါနေတာဥပဒါခဝင်ပြတော့မြေလို့ချိနာချက်လို့ချိနာချင်းဆိုတာတောနန္ဒဘုရားကတူတော့မြင်နာနေတာဥပဒ္ဒခာရှင်းလားဥပဒ္ဒခာဝိနာဝင်ရှင်းတယ်ဝိနာမှာတောနန္ဒဘုရားကိုပြောတာပါဗျာဘုရားကတည်းရင်ကတခေါင်းတရီတော့ဘာရှိကံရှိကံနာနာဥပဒ္ဒခာရှိလို့ပြောရှိလားရှိပါဘူးစိတ်ကံနာနာဥပဒ္ဒခာဝင်စိတ်လို့ပြောရှိလားရှိပါဘူးတရီဝိနာဆိုတာကနာတော့နာခံလေးရောက်လာပါလေ။ဟုတ်လားလေ။ဧကပါဒေကံဧကမိတ္တယဧကဝုတ္တကဆိုတော့စိတ်တိုင်းနဲ့မှာချက်တာ။အဲ့တော့ဒီနာခံနာမှာနာခံလေးပါးဘောင်းလေးဖြစ်ပြီးဘောင်းလေးပြည့်တယ်။ဒါကြောင့်အပ္ပဒိနာနာခံမှာပုံတာကမရှိဘူး။ဒါကြောင့်လို့ဟောတာဝိဒနာကိုဝိဒနာစိတ်ကိုစိတ်ယုတ်ကိုယုတ်ဓမ္မကိုဓမ္မသူတော်အောင်လို့တတိပ္ပဒိမှာစိတ်ပြီးထားတာ။အားချက်ယုတ်ကိုယုံမှန်ပြီးမှငါစရိတိပြေပါဝိညာဉ်ဝိညာဉ်ပြီးမှငါစရိတိပြေပါစိတ်ကိုစိတ်မှန်ပြီးမှငါစရိတိပြေပါဓမ္မကိုဓမ္မမှန်ပြီးမှငါစရိတိပြေပါဥမာတတိပဋ္ဌာန်တရား၄ပါးကိုအမြဲတမ်းတက်ပြီးသူတော်ကောင်းကိုမြတ်စွာဘုရားဟောကြားပေးခြင်းကျေးဇူးရှင်မဟုတ်ဆိုတော့ဉာဏ်ကြီးကပြိဋ္ဌာန်တရား၄ပါးလုံးကိုအရှုခံနဲ့အရှုဉာဏ်ဆိုတော့မှသူ့ချိန်နဲ့ဒီမှာလည်းမင်းလားတည်နေလားအဲ့လိုဒါဒီစိတ်ဒါဒီယုတ်ဒါဒီဝိညာဉ်ဒါဒီဓမ္မလို့သူတော်ကောင်းလို့တိတ္တတရား၄ပါးအမိဓမ္မတက်ပြီးတော့ပင်ပွေးနေရတဲ့အဓိကရည်ရွယ်ချက်ကြီးတက္ကာယတိတိပြောလို့ဘာလေးရောလဲတက္ကာယတိရောဒီကတက္ကာယတိတိအတိညာနဲ့ပြုတ်ပြီးမှခန္ဓာတော်ဘာရောက်လို့ဉာဏ်ရောအဲ့ဒါကိုသွားနေတယ်ပြောတာဟောတယ်ဟုတ်မလားဟဲ့ကဲဒါကြောင့်လို့ရှုတာလည်းမတာဥပဒ္ဒါရှုလို့ရှိလားရှိပါဘူးအဲ့ဒီရှုလို့ကရှုလို့ရှိလားရှိပါဘူးအဲ့ဒါကိုမဟုတ်ဆိုတော့ညာကြီးက၃ရက်ကလာပေါ့ပေါ့65ပါပါတယ်ဝိညာဏလေးစားပြောပါလေ
Loko kerasa
ရှင်းတာဟဲ့ဒီဆံကနေတာကိုကျေစုချင်ပါဘူးကျေစုမယ်ရှင်းပါပြီဟုတ်လောကရာဆံကနေတာကိုချုပ်ပြီးမယ်လောကီဆံကတော့ဗြဟ္မာခန္ဓာကိုကျေစုမယ်ဗြဟ္မာခန္ဓာမှန်ရပါတဲ့စာဟုတ်ပါဘူးအစ်ကြီးဖြစ်နိုင်ကြပါစေဗျာ